Hello အားလုံးပဲမင်္ဂလာပါဒီ channel ကတော့ IELTS ဖြေမဲ့မိတ်ဆွေတွေအတွက်အကောင်းဆုံးလိုရှင်းနည်းလမ်းတွေနဲ့အကူအညီပေးနေတဲ့ channel တစ်ခုဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေက IELTS ဖြေဖို့ရည်ရွယ်တယ်။နောက်ပြီးတော့အချိန်တိုအတွင်းမှာ band score မြင့်မြင့်ကိုရနိုင်တဲ့နည်းလမ်းတွေကိုမြန်မာလိုပဲရိုးရှင်းထိရောက်စွာသိကျင်နေဆိုရင်တော့ဒီ channel ကသင်အတွက်အကောင်းဆုံးဖြစ်ပါလိမ့်မယ်။ဒါကြောင့်မလို့ subscribe လုပ်ထားခြင်းအပြင်အသစ်တင်နေသမျှတန်ဖိုးရှိတဲ့ tips တွေကိုမလွတ်တမ်းပြရမှာဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့ကျွန်မ sharing လုပ်သွားမယ့်အကြောင်းအရာကတော့ဒီ speaking မှာအဓိကဒါမဲ့စောင်းနေပေါ့နော်အသံတွေပေါ့တကယ်တော့ speaking လို့သာပြောတာပါကျမတို့ကအသံတွေကတော့နားထောင်တဲ့အခါမှာလည်းအရေးပါတဲ့အခန်းကဏ္ဍတွေပါပါတယ်နော် IELTS listening လုပ်တဲ့အချိန်မှာဘာပြောသွားတာလဲ8လို့ပြောလိုက်တာလားကဏ္ဍနံပါတ်8နော်8လို့ပြောလိုက်တာလား H လို့ပြောလိုက်တာလားเนาะတခါလေကျရင် post code တွေပါရေးတဲ့အခါမှာဆိုမသေးခွဲဘူးဟုတ်တာဒီအသံတွေရဲ့အသံတွေကိုကိုယ်ပို့ပြီးတော့သတိထားမယ်အပိုင်းပေါ့နော်အသံတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးလိုနေလို့အမှတ်ကလေးတွေကမလျော့တင်နေနဲ့တမတ်လျော့သွားတာပေါ့နော်ဆိုတော့အဲ့ဒီအကြောင်းအရာကိုပြောတော့မှာဖြစ်ပါတယ်ဆိုတော့ဒါကိုခြုံငုံပြီးပြောရင်ကတော့เนาะ tips to become proficient in English เนาะပို့ပြီးတော့ကျွမ်းကျင်လာအောင်ပို့ပြီးတော့ proficient ဖြစ်လာအောင်ပြောတော့မှာဖြစ်ပါတယ်အဲ့တော့ခုနပြောသလိုပဲကျမတို့အသံတွေကအရေးကြီးပါတယ်နားထောင်တဲ့နေရာမှာ listening လုပ်တဲ့နေရာမှာလည်းအရေးကြီးတယ်လို့ speaking လုပ်တဲ့နေရာမှာလည်းအသံတွေနဲ့လည်းကျမတို့ဆက်သွယ်ပါတယ်ဒါကြောင့်အသံတွေအကြောင်းကိုသိချသိဖို့လိုပါတယ်နော်အဲ့ဒီအသံတွေထဲမှာအရေးကြီးဆုံးအသံတစ်ခုဖြစ်တဲ့final sound အကြောင်းကိုဒီဗီဒီယိုမှာပြောသွားမှာဖြစ်ပါတယ် final sound ဆိုတာကတော့ဘာလဲဆိုရင်ကျမတို့စကားလုံးတွေပေါ့ဥပမာဒီမှာဆိုအခု final ရယ် sound ရယ်ဒါဆိုတာစကားလုံးနှလုံးပေါ့ two words နော် word နှလုံးရှိဟုတ်ပြီ final sound ဆိုတာကအသံတွေကိုနောက်ဆုံးအသံထွက်ပေးရတာကိုပြောတာပါဥပမာအားဖြင့်ကြည့်လိုက်အောင်နော်ဒီမှာဆိုရင်ဒါဟာ book book ဆိုနောက်ဆုံးနော် word ကတော့ book တစ်လုံးနဲ့ပေါ့အဲ့ဒီမှာ letter ဘယ်နှလုံးပါလဲဆို B ဆိုတဲ့ letter O ဆိုတဲ့ letter K ဆိုတဲ့ letter တွေပါပါတယ် final sound ရဲ့အဓိပ္ပာယ်ကတော့ you need to pronounce the last letter of the word နော်တစ်လုံးရဲ့ဒီ word တစ်ခုလုံးရဲ့နော် last letter နောက်ဆုံး letter လေးကိုအတန်ထွက်ပေးရမှာဖြစ်ပါတယ်ဒါကြောင့် book K တန်ထိထွက်မှာဖြစ်ပါတယ် book K တန်ထိသွားပါမယ်ဒီမှာလေးကျွန်မ color လေးတစ်ချက်ပြောင်းပေးထားနော်ဟုတ်ပြီ8 T တန်ထိသွားမယ်နော်8ဟုတ်ပြီနော်ဒီတိုင်းပဲ8လို့ပဲမသွားပါနဲ့နော်8 T တန်ထိသွားပါနော် H လည်းမဟုတ်ပါဘူးနော်8ခဏနံပါတ်8ဒါလေးတွေကလေတမှတ်ရော့သွားစေတယ်နော် listening မှာဆိုရင်အလွယ်တကူအမှတ်ရမယ်နေရာမှာတမှတ်ရော့သွားတတ်ပါတယ်ဒါကြောင့်ဒီကိစ္စလေးအတန်ကိုနားထောင်ဖို့လိုပါတယ်ခုချိန်မှာတော့စဉ်းစားကောင်းစဉ်းစားမယ်ပေါ့နော်ဟာ IELTS အကြောင်းသိချင်လို့လာပါတယ်ဆိုမှ book to 8ဆိုတာပြောနေတယ်သိလားပေါ့ဟုတ်တယ်နော်ဒီလိုတွေးကောင်းတွေးလိုက်တယ်ဒါပေမဲ့တကယ်ဖြေရတဲ့အခါကျရင်တကယ်ကိုတွေ့ရတဲ့ကြုံရတဲ့အခက်အခဲမှုလို့သိတာပါဟုတ်ပြီနော်နောက်တစ်ခုလေးကြည့်အောင်ဒါလေးဆိုရင် name ဟုတ်တယ်နော် name e နဲ့သုံးတဲ့ word တော်တော်များများကအကုန်လုံးတော့မဆိုလို့ပေါ့နော်တော်တော်များများမှာဆိုရင် e က silent sound ဖြစ်တတ်တယ်အဲ့ဒီခါကျရင် e အတန်ထွက်ပေးနေ e ရဲ့အရှိရအတန်ထွက်တယ်ဒီမှာဆိုရင် n ဖြစ်တဲ့အတွက်ကြောင့်မို့လို့ name နော်အဲဒါကြောင့်မို့လို့ကျမတို့ဇက်ပိတ်ပါတယ် name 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 နောက်ဒါလေးရောမိတ်ဆွေအတန်ထွက်ကြည့်ပါဦးဒီမှာစောင့်နေမယ်မိတ်ဆွေအတန်ထွက်ကြည့်ပါဦးဟုတ်ပါတယ် e က silent sound ပါဒါကြောင့်မို့လို့သူ့ရှိရအတန်ဖြစ်တဲ့ v တန်ကိုထွက်ပါတယ်5 v တန်နော်5ဟုတ်ပြီနော် v တန်နော်နှာခမ်းကိုအပေါ်သွားလေးနဲ့အောက်နှာခမ်းလေးနဲ့ကိုက်ပါတယ်5ဟုတ်ပြီနော်အဲ့တော့ဒါဆိုရင်ခဏနံပါတ်12ဆိုရင်ရောဘယ်လိုအတန်ထွက်မလဲမိတ်ဆွေအတန်ထွက်ကြည့်ပါဦးခဏနံပါတ်12ဟုတ်ပါတယ်12 v တန်ထိသွားမယ်နော်12 v တန်ထိနော်12ဟုတ်ပြီနော်ဒီမှာလည်းအလိုပဲ5 12 v တန်ထိသွားမယ်နော်ဘေးကြီးသောဆိုရင်ရောမိတ်ဆွေအတန်ထွက်ကြည့်ပါဦးဘေးကြီးသောမှန်ပါတယ် expensive ဒီတန်ထိသွားပါမယ် expensive နော်ဒီတန်ထိသွားပါမယ်ဒါလေးရောသက်ကြည့်အောင်chocolate လို့တန်ထွက်ဘူးနော် e က silent sound မှာသူရှိရ t တန်ထိသွားပါမယ် chocolate lat sound နဲ့တွေ့လား e တန်ပြောက်သွားတယ် chocolate ဟုတ်ပြီနော် okay နောက်တစ်ခုပြီးပါကြည့်အောင်အဲဆိုလဲအလားတူပါပဲ e တန် silent ဖြစ်ပြီးပြောက်သွားတယ်အဲ့တော့ t တန်ထိထွက်ပြရပါမယ် favorite ဟုတ်ပြီနော် okay နောက်တစ်ခုပြီးပါကြည့်အောင် favorite ဟုတ်ပြီနော် favorite နောက်တစ်ခုပြီးပါကြည့်အောင် favorite ဟုတ်ပြီနော် favorite နောက်တစ်ခုပြီးပါကြည့်အောင် favorite ဟုတ်ပြီနော် favorite နောက်တစ်ခုပြီးပါကြည့်အောင် favorite ဟုတ်ပြီနော် favorite
favorite favorite this is my favorite color နော် favorite ဒါပဲနော်ဒါဆိုရင်တော့ final sound တွေအကြောင်းကိုရှေ့ဆက်ရအောင်ပေါ့နော်လောလောဆယ်ဒီတစ်မျက်နှာလေးကိုဒီမနဲ့ဒီတစ်ခေါက်လောက်လိုက်ပြီးတော့အတန်ထွက်ကြည့်ပါဦး book 8 name စကားပိတ်မယ်နော် 5 ပြီးတယ်နော် chocolate ထီးသန်ထိထွက်မယ်နော် favorite ထီးသန်ထိသွားပါမယ်နော်ဟုတ်ပြီဒါဆိုကျမတို့နောက်ထပ်နည်းနည်းတခြားဟာလေးဆက်ပြီးလေ့လာကြည့်အောင်ဒါလေးကိုဘယ်လိုတန်းထွက်မလဲ music ခေသန်နော် IC နဲ့သုံးပါတယ်အတန်ကခေသန်သွားပါမယ် music ခေသန်နော် music အဲ့မှာ music ဆိုရင်မှားနေတာပေါ့နော်အဲ့တော့ music ခေသန်ထိသွားပါမယ် music လားတူပါပဲ public ခေသန်ထိသွားပါမယ် public garlic နော်စက်သွမြူပါ garlic နော်ခေသန်ထိသွားမယ်နော် garlic fantastic ခေသန်ထိသွားပါမယ် fantastic နော်ခေသန်ထိသွားပါမယ် fantastic နော်ခေသန်ထိသွားပါမယ်တခုဆိုကျမတို့က good လို့ပဲပြန်ပြောမှာတဲ့ဆိုင်ရင် fantastic လို့သုံးလို့ရပါတယ်နော် good ကအမြဲတမ်းသုံးနေတာဟုတ်တယ်မလားနော်ဒါမျိုးဆို fantastic နော်ခေသန်လေးတော့ပြအောင်ထွက်မယ်ပေါ့နော် fantastic နော်ခေသန်ထိသွားပါအဲဆိုရင်ဒီနေရာမှာမှတ်ထားမယ်အပိုင်းကတော့ IC နဲ့သုံးတဲ့အတန်တွေကခေသန်ထွက်ပါတယ် music public garlic fantastic နော်ဆက်သွားပါမယ် ENOUGH နော်မတို့ဒါကို enough လို့လည်းအတန်ထွက်တယ် enough လို့လည်းအတန်ထွက်တယ် British က enough လို့အတန်ထွက်တယ် American ကတော့ E sound တွေပေါ့နော်သူကတော့ enough လို့အတန်ထွက်တယ်ဘာနဲ့ပဲအတန်ထွက်ကျမတို့နောက်ဆုံးပိတ်အတန်က F အတန်နဲ့ထွက်ပါမယ် A B C D E F အဲ့ဒီ F အတန်နဲ့ထွက်ပါမယ် enough သို့မဟုတ် enough F အတန်နဲ့သွားပါမယ်နော် enough မဟုတ်ဘူးနော်မှားနေတယ်နော် enough သို့မဟုတ် enough F အတန်နဲ့နော် laugh ပါးစပ်ကြဲကြဲဟာမယ် laugh F အတန်နဲ့လည်းသုံးမယ်ပါးစပ်လည်းကြဲကြဲဟာမယ်ချစ်မြတ်နိုးသည်ဆိုရယ် LOVE မဟုတ်ဘူးနော် LOV က love ဒါ laugh ပါးစပ်လည်းကြဲကြဲဟာတယ် F နဲ့လည်းအတန်သုံးတယ် LOVE ကခုနရှိမှ FIVE 5ကိုပြောခဲ့တယ်လို့ပဲ love V တန် V နဲ့ F နဲ့ကကျမတို့ဒီမှာနှာခမ်းမှာဖိသွားတဲ့ကိုက်သွားတဲ့ stress ချင်းกว่าတာပေါ့နော်အတန်ထွက်ကြည့်ပါဦး F ကဖော့ဖော့လေးပဲဟုတ်တယ်နော်အတန်ဖော့ဖော့လေးပဲနှာခမ်းမှာကိုက်သွားတယ် F V ကြတော့ stress ကပိုများတယ်နော်ဒီမှာကိုက်ထားတာ stress ကဒီနှာခမ်းနဲ့သွားနဲ့ထိတဲ့နေရာမှာ stress ကပိုများတယ် V ဟိုက F ဟုတ်ပြီနော်အဲ့တော့ဒီနေရာမှာ LAUGH laugh ပါးစပ်လေးကြဲကြဲဟာမယ် F အတန်နဲ့လည်းသုံးမယ် laugh LOVE က love အတန်လဲတူတယ်အဆောင်းပေါ့နော်သူက phonetics မှာပြောရင်အတန်လဲတူတယ်နောက် V တန်နဲ့လည်းသုံးတယ် love အတန်တွက်တွေမှန်မှုလိုပါတယ်အတန်တွက်မှားသွားလို့ရှိရင်အဓိပ္ပာယ်ပါမှားသွားမှာပါဥပမာ don't love အဲ့ဒါဆိုရင်မချစ်နဲ့လို့ပြောတာပါ don't love LOVE အတန်နဲ့ don't laugh အဲ့ဒါဆိုမရည်နဲ့လို့ပြောတာပါ don't laugh နော်ရည်ရဆို don't laugh မရည်နဲ့လို့ပြောတာပါဟိုက don't laugh အတန်က V တန်နဲ့အလယ်မှာလည်းအတန်ကွာတယ် laugh ဟိုကဒါကတော့ laugh ရည်ရပါနော်ကျေမောတာပါ TOUGH tough F အတန်နဲ့သွားမယ်နော် tough မာကြောတာတို့ခက်ခဲတာတို့เนาะအဲ့ဒါမျိုးသုံးတာပါit's a tough problem အဲ့ဒါဒီပြဿနာခက်တယ်ပေါ့เนาะခက်ခဲတယ်ပေါ့ it's a tough problem เนาะအဲ့လိုမျိုးတွေသုံးတယ်เนาะနောက်ဆက်ပြီးကြည့်အောင်เนาะနောက်ကျမတို့ဟိုရုပ်ရှင်တွေဘာတွေမှာဆိုတခါလေကြားလို့ရှိရင်ဟိုเนาะthat's tough တို့ဘာလို့ပြောတာကြားဘူးလိမ့်မယ်เนาะ bad luck နဲ့တူပါပဲเนาะကန်ဆိုးတယ်ပေါ့เนาะအဲ့ဒါမျိုးပြောတာပါလေသုံးပါเนาะနောက် cough ချောင်းဆိုးတာ cough F အတန်ပဲเนาะ GH နဲ့စုံတယ် cough ချောင်းဆိုးတာကျမတို့ချောင်းဆိုးပျောက်စေးအောင်ပါပဲ cherry cough ဟုတ်တယ်မလားเนาะဟိုယောဂါတွေနဲ့စေးနာမည်တွေယောဂါတွေနဲ့အတန်ခတ်စင်ပေါ့เนาะဥပမာcough เนาะဒါချောင်း
င်းဆိုပြောက်ပြီး cherry cough ပါတော့ပေါ့နော်နောက်ပြီးတော့ဥမာစီးကျိုတို့ပါလို့ဆို diabetes နော်စီးကျိုယောဂ diabetes အဲ့စီးကျိုယောဂသက်စီးတို့ပါလို့ဆို diabetes တို့ပါလို့အဲ့ဒါမျိုးပေါ့ appetite ကအစာစားခြင်းစိတ်နော်အစာစားခြင်းစိတ်ကိုတိုးတက်လာအောင်လို့ epigen တိုက်လိုက်ပါလို့ဟာလို့ပေါ့နော်ဒီယောဂနဲ့ဒီသေးလေးတွေနဲ့ကလည်းခက်တယ်ပေါ့နော်အဲ့တော့ဒီနေရာမှာလည်း cough ကျမတို့ cherry cough တို့ပါလို့ပြီးတယ်နော်အဲ့တော့ဒီမှာ cough နော်ချောင်းဆိုးတာ cough နော်အဲ့ဒါဒီနားလေးကိုအတန်ပြန်ထွက်ပေးပါမယ်နော် enough နော်သို့မဟုတ် enough နော် American အတန်နဲ့ဆိုရင် laugh ဇာလေးကြည့်ကြဟာတယ် f အတန်နဲ့လည်းသုံးတယ် laugh tough နော် tough နော်မာကျောတော့ခက်ခဲတော့ tough couch က cough နော်ချောင်းဆိုးတာပါနော် okay ဒါဆိုရင်ဒီနေ့မှာတော့ကျွန်မပြောသွားတဲ့အကြောင်းအရာတွေကအတန်တွေဟာရေးကြည့်တယ်အဲ့ဒီအတန်တွေမှာမှနောက်ဆုံးအတန်လို့ခေါ်တဲ့ final sound ပေါ့နော်the last letter of the word ကိုအတန်ထွက်တဲ့အကြောင်းလေးကိုပြောသွားတာဖြစ်ပါတယ်ဒီချက်အများကြီးအတန်တွေရှိပါသေးတယ်ဒါတော့အများစု IELTS listening မှာပြန်တွေ့ရတာတို့နောက်ပြီးတော့ဒီ speaking မှာပြန်သုံးကြတဲ့စကားလုံးတွေတို့ဒါကိုအဓိကရွေးထုတ်ပြီးတော့အနည်းစုပေါ့နော်အဲ့ဒါလေးကိုပြောပြထားတာဖြစ်ပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်တကယ်လို့မေးစရာတစုံတရာရှိခဲ့မယ်ဆိုရင်တော့ comment မှာချိန်ခဲ့လို့ရပါတယ် thank you